Navigation stick lego. Di, jono ye ati ye pol poli mati cah tulai bami. Tiwi soin jono ga di chati alungu sweet haraga chane pada taru rune rute ne pada taru juza chati ne pada taru ga plane mawe sweet jempi pare. Taca mulu jono plane uti cah we mame. Tiwi soin jono ga sweet hara lanjau nego. The attack level ma transfer level atwe manage data pagu teche unai ba me chuno ga ru go transfer level ma phit atwe chaung mulo ru go teche nei ba me pi wi so yin chuno swe tha de mane ya 182206 rapau to singapore chuno teche sha ba me 2206 So, yeah, 2206 money 8 October. No, DDR 09 October. So, money at your nose. That is what the charging on not our coating. Dana Cobo, Dilumio, Tabi of Mamma. So, in general, Transvalu Yamam Hobau, 2 year, Lab Colon Lima, a Manchuri Chippi Yavame, PV Solution, General Rutima, former Taiko the Chess Yubi Yavame, General Rui, it is Yuma Poblu, the Adizago Yuru Lemi Yavo, a few years, what General Rua, 2 year. FURUNO ECDIS and now Musa Kubono. I manage Yuru Miao, Genoa, AFC 2.9 position, Yuma Dale, ETC Woma, Genoru, Yel, Low Rule, Poma Pibare, Editumio, former UP by Soy, Geno, Explode the Chen, Nela Yomave. Tasso Yen, P. Engine on location of the Chen UP, USB Flash. Okay, the Chen Napi like Pisuane, Geno Sweetare, Rulan Jangli Ha, D, USB Stratevo, Yau Lavavi, PB Soy, Genoa, Comita Ma, ETC Dona, Comita O, Genoru. ADC don't come to ma. General Rabi, ADC, you know, Pulentabo, Amadi Digital Catalan, a better biole, Amadi Digital Catalan, pay the familiarization pack, pay the familiarization in the general Shimjapi Tavare, Edima, ADC go below, ADC Catalan go below, install Sway Amle, weekly update you below Amle's war, tap Shimjapi Tavare, Akule, General, the ADC Boma, Demolo at where, General, yeah. The ADC here, I pray go to the chest sepame, final women, PV swing, cut out yesterday or cut out the Galumiama, you know, ye mimi the moye, the ADC don't have a comida, one by check target, so you know, online update cut out you know, the chart, the car, you know, automatically update load by you, mabe, tabi melo, you know, yet the ADC don't have a cut out ma. When by chase attaching machine fitted with Jamu Jano Pedunga, now so every look located out DJ and stated or cut out with the chain, maybe by me. Baby, so you know, Tima went fine, not on the Sanish Lava in the Sanga, not on the Nesolo Janaga Shilava, Lagon TV to our cut out update load have added out in Genoa, who are Sela Vine Solo. We leave us allowed to know about it. Edito, Geno Yeti, ADC Leo, weekly update Lubulo, you know, the Comitama, you know, yet.
ဒီဘက်မှာရှိတဲ့ဒီကွန်ပျူတာကတော့ကျွန်တော်မရင်းဆက်ပေါ့နော်မရင်းဆက်တလိုက်နဲ့ကျွန်တော်တို့ဒီမှာခြေစထားခြင်းဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်အချိန်မြည်ကျွန်တော်တို့တုံးလို့ရပါတယ်အဲ့ဒီတော့ဒီမရင်းဆက်ဆက်တလိုက်ကနေပြီးတော့ကျွန်တော်ဒီ ADC ကတ်တလောက်ကိုသူရဲ့ UK issue ရဲ့ Browser point browser so yeah. Chenaro edi ma ba sha mle so ro amerity. No? amerity.co.uk o. Da so yin chenaw ga pon man sha nia phit de jam lo tu wa ta kha ye tu auto select lou pai tha ba de amerity.co.uk o ti che enter hne lai yum ma be. Da so yin tu ye officially UK issue ye officially website ko yauk da ma phit ba de. UK issue ye officially website ko yauk da bi so yin left column လေးရဲ့ကျွန်တော်တို့ဒီ navigation နဲ့ပါလေးမှာကျွန်တော်တို့မြင်ရမှာပါကကျွန်တော်တို့တွေကဘယ်ထဲမှာရှာမလဲဆိုရင် popular download ပေါ့နော်တကယ်လို့များမှာ digital ကတ်တောက်တစ်ခိုင်းဝင်လေးရပါတယ် popular download ထဲတော့လည်းရပါတယ် popular download ထဲမှာဆိုရင်ဘာကြီးရှိမလဲဆိုရင်ကျွန်တော်တို့ serial direction တွေမှာဆိုလို့ရှိရင် ABC ABC check service serial direction တွေအတူရဲ့ PDF file နေနဲ့သူတင်ပေးထားတာပေါ့နော်နောက်တစ်ခါ list of radio signal တွေ ARS တွေ list of light တွေ AR maritime safety information တွေနောက်က ATB American Digital Publication တွေနောက်တစ်ခုက AEMP AEMP နောက်တစ်ခုကကျွန်တော်တို့က ADC နဲ့ပတ်သက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ ADC ကတ်တောက်ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ် ပြီးပြီဆိုရင် သူက ADC ကတ်တောက်ထဲမှာဘာကြီးဖော်ပြပေးထားမှာလဲဆိုရင် ADC ကတ်တောက် ရဲ့ week 40 6ရက်အောက်တိုဘာ2024ခုကချောင်းနေရထွက်ထားတဲ့ ADC ကတ်တောက်ရဲ့ weekly update လေးကိုသူကဒီအပေါ်မှာ zip ဖိုင်အနေနဲ့တင်ပေးမှာဖြစ်ပါတယ်အောက်က ADC ကတ်တောက် week 40ရဲ့06အောက်တိုဘာ2024ဆိုရလဲပဲသူကကြာတော့full ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ software တစ်ခုလုံးကို ADC ကတ်တောက်ရဲ့တစ်ခုလုံးကိုလိုချင်တယ်ဆိုရင် ADC full ဖမ်နီရိုက်ဇေးရှင်းအနေနဲ့ADC ဖေးစ်ဖမ်နီရိုက်ဇေးရှင်းလေးကိုအဲ့ဖွေဒီယိုလေးကိုလည်းတင်ပေးထားပါတယ်အခုကကျွန်တော်ကဝီကလီအပ်ဒိတ်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်အပေါ်မှာရှိတဲ့ဝီကလီကိုကျွန်တော်တို့တစ်ချက်နှိပ်ပေးပါမယ်ပြီးရင်သူကဒေါင်းလုဒ်လုပ်မှလားလို့မေးလို့ဆိုရင်ကျွန်တော်တို့ကယက်ပေါ့နော်ဒေါင်းလုဒ်ဒါဆိုရင်သူစပြီးတော့ဒေါင်းလုဒ်စပြီးဆွဲနေပါပ
ပြီးရောက်ပြင်လဲနားလဲပေးစေချင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကဗီဒီယိုရေးရိုက်တင်တဲ့အခါမှာအရန်ရှည်တော့မှာစိုးရင်တော့အရန်ရှည်သွားလို့ရှင်ဘယ်လိုခက်ခဲဖြစ်တယ်ဆိုရင်ကျွန်တော် ကျွန်တော်အခုချိန်ထိအဲ့ဗီဒီယိုရတင်ပေးလို့အဆင်မပြေဘူးဖြစ်နေတယ်။သင်္ဍာန်နဲ့သူကအပ်လုတ်ကမရောက်ဘူးဖြစ်နေရော။အဲ့ဒီတော့ကျွန်တော်ဒီစကားကနည်းနည်းလေးမြန်မြန်လေးပြောပြီးတော့အချိန်ကိုတတ်နိုင်ဆုံးကျွန်တော်ရှော့ချပို့လို့ပေါ့နော်။အရင်ကျွန်တော်တို့အချိန်နေအရင်မြန်များများသွားလို့ရှိရင်ကျွန်တော်အပ်လုတ်လုပ်ရတာအရင်ကြာအောင်လည်းမဟုတ်ဘူး။တချို့ဗီဒီယိုတွေဆိုရောက်ကုန်မရောက်ဘူးဖြစ
ကျွန်တော်အဲ့ဒီစီမှာကျွန်တော်အဲ့ဒီစီမှာကျွန်တော်စေဖို့ဟာအခုလိုမျိုးလေးတစ်ချက်ဆေးရပါမယ်ကျွန်တော်တို့ရဲ့အပ်ဒိတ်ပြီးပြီဆိုရင်ဘာထပ်ဆေးပေးဖို့လိုအပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့အင်ဗက်ထရီပေါ့နော်ကျွန်တော်တို့ရဲ့အင်ဗက်ထရီလက်ထက်မှာဒါဆိုရင်အိုပန်ဘတ်စကတ်ဖိုင်လို့တစ်ချက်နှိပ်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်ရှိုးအင်
soin expire date ko tichan nei lai ba me pb soin sei la bai 31 aku chano si ma soin sei la bai di ni soin sei la bai 20 bo sorry sei la bai 10 ye bo no sei la bai 10 soin aku di chat ti ga 21 lao lu yi 21 lao lu yi so ro 21 lao lu yi 21 lao lu de kha ma chano lu ga ไอ้ ดิ กา 21 เยสาโหปะเนาะ 21 เยสาโหตู้เยตั้วได้ลั้นจ้องบ่มูติพี่รอกูตั้วแม่ลั้นจ้องอุ๊มาสิงคโปร์ฉัดดิชื่อเยโซชิงจูนเราอ่ะไอ้ดิกาฉัดดิโห
ဖြတ်ရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့ကကိုလံဘူကိုလံဘူတီးလင်္ကာဘက်ကိုအိန္ဒိယနေဖြတ်တယ်မှာအဲ့ဒီတော့အဲ့ဒီကချက်တရား 22 ရက်ပဲတုံးလို့ရမယ်ဒီအီအမ်စီစဲတွေကအဲ့ကဒါပေမဲ့လို့ကျွန်တော်နေရာယူကြည့်လိုက်တော့သူကအိန္ဒိယဘက်ကိုသွားတယ်အိန္ဒိယဘက်ကိုသွားတဲ့ချက်တွေအဲ့ဒီတော့ကျွန်တော်ကအိန္ဒိယကိုရောက်ဖို့လွယ်လဲနောက်ထပ်စင်ကာပူတင်16ရက်ကြာမယ်ဆိုတော့နောက်ထပ်ရက်20လောက်လိုရည်ရယ်16လောက်လိုရည်ပေါ့နော်အဲ့ဒီတော့ဒီဘက်က12ရက်ပြီးလို့ရှိရင်ကျွန်တော်ဟိုဘက်က6ရက်ထပ်ပေါင်းလို့ရှိရင် 80ရဲ့ဖြစ်ကုန်မှာပေါ့ကျွန်တော်ကအဲ့လိုမျိုးဖြစ်ကန်လို့မရပါဘူးအဲ့ဒီတော့ကျွန်တော်တို့ကအခုလိုမျိုးအစ်ပိုင်းကနီးတဲ့ချက်တွေကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ အဲ့ကန်20ရက်ဒါပေမဲ့အခုကျွန်တော်ဒီကနေထွက်မယ်ဆိုရင်မနေ့ပြန်ထွက်မယ်ဒီနေ့ပေါ့နော်ဒီနေ့ထွက်မယ်ဆိုရင်စင်ကာပူကိုဆက်နှစ်ရက်ကြာမယ်စင်ကာပူမှာဘန်ကာဟပ်ဒေးဘန်ကာလုံးမယ်ပြီးပြီဆိုရင်ကျွန်တော်မလေးရှားရဲ့ပါစစ်ကူတန်းနဲ့ပိုကလမ်းမှာလဲကုန်ဝင်တင်မယ်လို့ကြားနေတယ်ကျွန်တော်တို့ဖူလီလုတ်တဲ့ကိုအခုတတောင်းခွဲတင်လာတယ်သူကနောက်ထပ်နောက်ထပ်သူကနှစ်ထောင်
Daga, Genolo, Piam, upon my Pialo meow, Espana, Yang Ganido. The Tower, Yanga meows or to get on Yugurugaro, a coolum, you select, sell a paper, not sell a baby door, control, lower control, navy, or Melugine, Espana Peter Chadio, Geno Piedon, Akuja, Genot, Yahi, Yaita Peter Jamlu, Bevel Lacara, control, name, and Yavelaga, Maukamas, and Geno, deep we do Yaita, Piedoma, Piabulu, Yuguru, Piabu, Saint Bimamuda, Jamlu, Geno, Doctor Jinzi, Webcha, Drapi Rame, Pibisoin. The crochet cream at the check lotion and remove selected product from inventory. Remove the fish up in the product from inventory. You know, matter a good seller look at Hollywood. The inventory look or the story and if a malo meter. The bagado or product young Miano Domini Leban, not here, a colon to a fish up like Barime. Editor, you know, select no Italiud, Remulumla, do a meme as we know. Nay like my walk, I'll be Alice 11 on the day. That's going to be a dog. เซลาเวนตงเสร็จติจนเราเพียมาปะเนาะตะอี้จี้บาเดจนเราเอดีซีเอดีซีตงเนี่ยคามาไอ้ดิโลยูจนเราอัปเดตเพิ่มมาตาเนี่ยจนเราตัวเดลั่นจองอ่ะแหละอัปเดตเพิ่มนี่บาแม้นี่แม้ส่วนจนเราเยซีเดมาเดโกตงเนี่ยฉัดเนี่ยเอสเปนยาเพิ่มตัวเองจนเราเตมอกาเลชีฟูลลี่อัปเดตตงนี่ยาเพิ่มบาเดฟูลลี่อัปเดตตงนี่ยาเพิ่มเราจะไม่รู้ปากกาซิสแตนนี่เนี่ยแหละอัปจนเราอัปเดตไป ချက်ပြပါချက်လုံးဝမတုံးတော့ဘူးအဲ့ဒီတော့ကျွန်တော်အလုံးအမှားခံလို့လုံးဝမရပါဘူးအဲဒါကတော့ကျွန်တော်ဘယ်လိုလုပ်ရထားလဲဆိုရင်လက်ကလစ်ကိုတစ်ချက်ဖိပြီးတော့ဆွဲလိုက်ခြင်းဖြစ်ပါတယ်အဲဒါဆေးလာပါ 32 ကျွန်တော် control နဲ့ monitor ပဲနဲ့ left click ကိုကြာကြာ feed ထားပါတော့ကြာကြာ desert အဆက်မပြတ် feed ထားရတာပေါ့ဒါဆိုရင် sailor ဘိုင်း 31 ကျွန်တော် sailor ဘိုင်း 31 ဒီကိုကျွန်တော် select လုပ်ထားခြင်းဖြစ်ပါတယ်
ဒါဆိုရင်ကျွန်တော်ဆယ်လပိုင်း၃၀ဆိုရင်ကျွန်တော်ကတလာခွဲလောက်လိုရည်တယ်ဆယ်လပိုင်း၃၀ဆိုတလာခွဲကောင်းကောင်းမှီနေတယ်အဲ့တော့ကျွန်တော်ကဆယ်လပိုင်း၃၀ဒီ expire ဖြစ်ကနေ ဒါဆိုရင်ကျွန်တော်ရဲ့မမွေစတေကိုဟောဒီမှာပြန်မှတ်ပေါ့ပြန်ထိုးမှာပြီးပြီဆိုရင်ဇစ်ဖိုင်ကိုကျွန်တော်ဖြည့်ပေးဖို့လိုရပါတယ်ဒါဆိုရင်ကျွန်တော်တို့ဇစ်ဖိုင်တစ်ချက်ဖြည့်ရပါမယ် ကနေရတော့နေနေပြီဆိုရင်ကျွန်တော်ကအစ်ပုံစံလေးပေါ့နော်အစ်စထရာဟီးရပေါ့နော်ဇက်ဖိုင်ကိုဖြည့်လိုက်ခြင်းဖြစ်ပါတယ်ဒါဆိုရင်ဇက်ဖိုင်ကိုကျွန်တော်ရဲ့ဒီ USB ဒီပြီဆိုရင်ကျွန်တော်တို့ကဖိုင်လေးကိုပြန်သွားပြန်သွားတဲ့အခါမှာကတ်တလောက်ကိုonline ရ update တကယ်လို့မိမိတင်မောကတခါရဲ့ပဲ wifi ချိတ်ထားခဲ့မယ်ဆိုရင်တော့ကျွန်တော်တို့ online update ကတ်တလောက်ကိုနှိပ်အောင်ပါပဲ wifi မချိတ်ထားဘူးအခုလိုမျိုးပဲတခြား computer ကနေ transfer လုပ်ရမယ်ဆိုရင်ကျွန်တော်တို့ local drive from disk disk ကနေ local drive from disk ဆိုပြီးတော့ကျွန်တော်တို့တခြား usb flash drive ကနေပြီးတော့ကျွန်တော်တို့ဒီ download ဆွဲလာပြီးတော့ဒီမှာကျွန်တော်တို့လုပ်လောက်ရမှာဖြစ်ပါတယ် အခုလက်ရှိကျွန်တော်ရဲ့ memory stick ကဖြစ်ထဲမှာရှိနေရတဲ့ဆိုရင် USB ရဲ့မှာရှိနေပါတယ်အဲဒီ ADC ရဲ့ ID တော့အဲ ADC ကတ်တလောက် zip တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က AC ADC ကတ်တလောက် zip ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ ADC ကတ်တလောက် zip လေးကိုအမှန်ကြီးလေးတစ်ချက်ရွေးပြီးပါပြီဆိုရှင်ကျွန်တော် open နှိပ်လိုက်အောင်ပါပဲဒါဆိုရင်သူက start update ကျွန်တော်တို့ auto ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ဒီ software ကို ကျွန်တော်တခြား computer မှာကျွန်တော် download ချခဲ့တာကို download ချပြီးကမှကျွန်တော်တို့ဒီမှာ load catalog from disk ဆိုပြီးတော့ကျွန်တော်တို့ဒီမှာ load လုပ်လိုက်ခြင်းဖြစ်ပါတယ်။ဒါဆိုရင်သူ loading လုပ်နေရပေါ့နော်။အခုချိန်ဒီလုံးဝကျွန်တော်တို့ root ကို load မတင်ရသေးပါဘူး။ အတင်ရေးပဲနဲ့ကျွန်တော်ကထရန်စဖာ လုပ်လာတဲ့ပြီးပြီ ADC ရဲ့ update တွေစစ်တယ် ADC file ထဲမှာရှိရဲ့ check တွေရဲ့ expire စစ်ထားတဲ့ကိုကျွန်တော် 16 မိနစ်တောင်ဖြစ်သွားပြီအဲဒီတော့ကျွန်တော်အရင်ရှေ့ပြီးတော့အရင်ရှေ့တော့လို့ရှိရင်ကျွန်တော် YouTube မှာအပ်လုပ်လို့ရတာတော်တော်လေးကိုအခက်အခဲဖြစ်လို့ပါအဲဒီတော့ကျွန်တော်ခဏနေဒီဗီဒီယိုလေးကိုဒီမှာရက်ပြီးတော့ကျွန်တော်နောက် battery ပေါ့နော် battery ကျွန်တော် set ပြီးတော့ကျွန်တော်သွားပေးပါမယ် ဆိုရင်ကတ်တလောက်သူကပါရေးထားလဲဆိုတော့ကတ်တလောက်စက်သက်ဖူးလေးလောက်တဲ့ကတ်တလောက်ကိုစက်သက်ဖူးလေးဖြစ်သွားပါပြီတဲ့
ဆိုရင်ကျွန်တော်တို့ပထမဦးဆုံးစက်တုံးကရှစ်လပိုင်းတုံးစက်ရှစ်လပိုင်း20လေးတွေကတွေ့ရဲ့အဲလေးတက်အပ်ဒိတ်ပေါ့နော်ဝီကလီအပ်ဒိတ်အခုကျွန်တော်တို့ကဘာလောက်ထိအောင်ရောက်ပိုင်လဲသိချင်စတိတ်တက်အော်ကတ်တရာကိုဝင်နှိပ်လိုက်အောင်ပါမယ်အော်ဒီမှာဒိတ်တွေပြောင်းသွားပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ အပ်ဒိတ်ဖြစ်သွားပါပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီအတင်မှာဆွဲထားတဲ့လူလေးကိုလမ်းကြောင်းလေးကိုဒီပေါ်မှာတင်လိုက်ရပါမယ်အဲ့ဒီတော့ကျွန်တော်ပတ်3မှာဆက်ပြီးရှင်းပြပေးပါမယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာအဆုံးတက်ပြရသေးအားလုံးတဘောကျလက်တက်လိုက်မယ်လို့ယုံကြည်ပါတယ်မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးဆုံးတက်ခင်မှာကျွန်တော်ပြောနေကြစကားတိုင်းပါပဲမြန်မာနိုင်ငံမ
ါမှာထူပေါင်းဝင်ရောက်အောင်မြင်နိုင်ပါစေအားလုံးကိုကျေးဇူးတင်ပါတယ်